ဒီနေ့ဒီချေပြပြတင်တာကတော့ alpha ရဲ့ beta ရဲ့ gamma ရဲ့နေ့ကနေ့ကတောင်းတမှုဖြစ်နေတဲ့အချိန်တနေ့ alpha ရဲ့တန်ဖိုးကိုသိမယ်ဆိုရင် sin alpha နဲ့ cos alpha ကိုရှာတမီးလေးကိုပြောချင်တာပါ။အကယ်၍ဥပမာတနေ့ alpha equal to 2ဆိုရင်ညီမညက်နှစ်ဖက်လုံးကိုနှစ်ထပ်တင်လိုက်ပါမယ်။အဲ့ဒီခါမှာတနေ့ square alpha equal to 4လို့ရပါမယ်။အဲ့တော့ဘာလို့နှစ်ထပ်တင်ရလဲဆိုလို့ရှိရင် sin နဲ့ cos ကနှစ်ထပ်ဖြစ်မှတစ်ခုနဲ့တစ်ခုဆက်သွယ်ချက်ရှိအောင်လို့ပါ။sin square alpha equal to 1 minus cos square alpha cos square alpha equal to 1 minus sin square alpha တန်ဖိုးလေးဖြစ်နေတဲ့အတွက်အစားသင့်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီအခုမှာတော့ sin တန်ဖိုးရှာခြင်းတဲ့အတွက် cos square alpha ရဲ့နေရာမှာ 1 minus sin square alpha လို့ထည့်လိုက်ပါမယ်အဲ့ဒီခါမှာ sin square alpha equal to 4 by 5ဆိုပြီးတော့ရပါမယ်အဲ့ဒီမှာမှာနှစ်ထပ်ကင်းရှာလိုက်တဲ့အခါမှာနှစ်ထပ်ကင်းရှာလိုက်တဲ့အခါမှာ sin alpha equal to 2 by 5လို့ရပါမယ်တကယ်ကတော့နှစ်ထပ်ကင်းရင်းရှာမယ်ဆိုရင် plus or minus 2 by 5ရမှာဆိုပေမဲ့ alpha က180 380ကျမ်းမှာရှိတဲ့အတွက်အပေါင်းတန်ဖိုးပဲရမှာမို့လို့ sin alpha ကို2 by 5ယူရမှာဖြစ်ပါတယ်